蒜头。지금쇼라미와조류쇼라미와디아상이타미소그레가아디아타미소미에유어신선로아바레ဒုတိယအနေနဲ့ငါအနေနဲ့ပြုလုပ်မှုတွေကိုဆလဘီကမပါပဲဘောဇေတော်ကဏ္ဍဖြစ်စေစိတ်ကိုကမပါပဲစောင့်ကြည့်အောင်တသက်လေးစောင့်ကြည့်တတ်ရပါတယ်စိတ်ကိုစောင့်ကြည့်တဲ့အခါမှာလည်းစိတ်ကိုငါအနေနဲ့စောင့်ကြည့်နေတာမဟုတ်ပဲစိတ်ကိုစောင့်ကြည့်ရလဲစိတ်ပဲတဘောကိုစောင့်ကြည့်ရလဲတဘောပဲဆိုတဲ့တဘောမျိုးစိတ်စိတ်ချင်းတဘောချင်းစောင့်ကြည့်တဲ့တဘောမျိုးတဘောပြောင်းထားနိုင်ရပါတယ်အမပါမယ်အာဆိုင်ရုံတက်တက်လေးအာဆိုင်တရပါတယ်ပဲပြုလို့ရောတသက်လေးပြုလို့တတ်ရပါတယ်ပြုလို့မအဆိုင်မှုကိုရှင်းနိုင်ရှင်းနိုင်သလားအမပါမယ်အဆိုင်ရောတသက်လေးအဆိုင်တန်းအဆိုင်တတ်သလားတိမ်မွေးတစ်ချက်တိမ်မွေးတဲ့တဘောလေးတွေတိမ်မွေးတစ်ချက်တိမ်မွေးတဲ့စိတ်လေးတွေကိုတသိမ်မွေးလေးတတိထားမိလာမှာပါစိတ်ကိုစောင့်ကြည့်တာလဲစိတ်ပဲတဘောကိုစောင့်ကြည့်တာလဲတဘောပဲဆိုတဲ့တဘောမျိုးစိတ်စိတ်ချင်းတဘောချင်းစောင့်ကြည့်တဲ့တဘောမျိုးလဲတဘောဖြောင်းထားခြင်းအဖြစ်ပြုလုပ်မှုဘက်ကအတ္တဆွေငါဆွေကိုစွန့်နိုင်ရမှာပါလောကမဆိုင်ဘူးဘာမှမပြုလုပ်ဘူးဆိုရင်လဲမောဟဖြစ်သွားပါလိမ့်မယ်အာရောအာဆိုင်ရတယ်ပြုလုပ်ရတယ်ဒါပေမဲ့အာမပါပဲအာဆိုင်ရုံတက်လေးအာဆိုင်တရားပါတယ်အမပါပဲပြုလို့ရုံတက်တက်လေးပြုလို့တက်ရပါမယ်စိတ်ကိုစောင့်ကြည့်ရလဲစိတ်ပဲတဘောကိုစောင့်ကြည့်ရလဲတဘောပဲဆိုတဲ့တဘောမျိုးနဲ့စိတ်စိတ်ချင်းတဘောချင်းစောင့်ကြည့်တဲ့တဘောမျိုးလေးတဘောပြောင်းထားနိုင်မယ်ဆိုရင်စိတ်ကိုစောင့်ကြည့်တဲ့စိတ်ဖြစ်တဲ့အချိန်မှာစောင့်ကြည့်ခံနေရတဲ့ရှိစိတ်ကငိုရရဖြစ်ပြီးသွားပြီဆိုတာကိုသိလာမှာပါစောင့်ကြည့်တဲ့စိတ်ဖြစ်တဲ့ချိန်မှာစောင့်ကြည့်ခံနေရတဲ့စိတ်ကဘယ်နည်းနဲ့မှရှိမနေနိုင်တော့ပါဘူးစောင့်ကြည့်မှန်းကိုတည်တဲ့စိတ်ဖြစ်တဲ့ချိန်မှာတည်နေရတဲ့စောင့်ကြည့်တဲ့စိတ်ကဘယ်နည်းနဲ့မှရှိမနေနိုင်တော့ပါဘူးတည်မှန်းကိုထပ်တည်တဲ့စိတ်ဖြစ်တဲ့ချိန်မှာလည်းတည်နေရတဲ့ရှိအသည့်ကဘယ်နည်းနဲ့မှထပ်မရှိနိုင်တော့ပါဘူးနောက်ဆက်ဖြစ်ကလေးရှိစေပြက်ပြီးသားနောက်တော့ပုံကလေးကရှိတော့ချုပ်ပြီးသားဆိုတဲ့အမှန်ကိုသိနိုင်သိနိုင်လာတာနဲ့အမျှခိုင်နေမြဲတယ်ရှိနေသေးတယ်ဆိုတဲ့အယူတွေကိုဆွတ်လွတ်လာနိုင်မှာပါရှိစေမရှိမှရှိစေပြက်မယ်သိပြရတဲ့အဓိကရည်ရွယ်ချက်ကပြန်ရှိယူမှုတွေကိုဆွတ်နိုင်စေဖို့အတွက်ပါပဲစဖြစ်ကလေးရရှိစေပြက်ပြီးသားနောက်ဆုံးပေါ်လေးရရှိတော်ချုပ်ပြီးသားဆိုတဲ့အမြင်နဲ့မရှိတဲ့ရှိစေတွေမရှိတဲ့ရှိအသေးတွေပေါ်မှာရှိနေသေးတယ်ဆိုတဲ့အယူတွေကိုစွန့်နိုင်စေဖို့အတွက်
所以我阿尼呢，上进的人民们皮肤如花的。这个啊，你那得力查你那边没有牙吧？这个上级的得力过来看来谁吧呗？谁谁不行呢？谁谁见面低的？得过来看来谁吧呗？他把我你那表妹说，还有我弟弟的他把我留，上级的得力过来看，还有我弟弟的他把我来看那些的他把我留吧。谁都不需要买，谁都偏买低的。那我低谷那家里，阿姨我低着着，他爸爸来看那些的，他都不理吧。那这边个呀，谁谁偏比他？那都不跟这个，谁都瞧比他熟人。阿咪咪呢，没记着的无所谓，看你咪的熟人的交流。心里低的，没熟人谁谁对不嘛？心里的所谓的修炼，算来妈妈好报。这个假如学习准备学门，学习准备读门，对比下来，这个几个结果，心里的所谓的修炼，算来难些不？不需要门偏门对比下来吧。别人讲了，我对比来着嘛，都话别样了，冇好报。我话别比了，对比来着嘛，都话别样了，冇好报。我话心里对的六千呐，谢谢他们许多报。那谁别个这个，谢谢他，别比了嘛的，那谁，不会许多吧？许多就比了嘛的。那都冇贫困死啦吧？谢谢他，那别对我说些那些，别妈妈好报。谢谢我那么求对我说些那都冇报妈妈好报。哎，罗那些别人谢谢别人他，那都冇报了，谢谢我求别人说的，免呢。心里的人说的，哎，有了说那不不转说啦。这个上级人。这个来家来身边，实在没什么，实在偏蛮低的。这个来家来身边，说来的保庙，谁谁钱的保多少钱？上几日的保庙里的保平常还不如吧嘞？这就容易了呀。那些偏偏实在偏比他说的，明年没记得对付，没什么偏蛮那对吧嘞？心里对的说的有了。不算来的不说了，上级的地位帮忙啊，把你录吧。乌雕你呢啊，你呢？上级来的乌雕你呢啊，你呢？地啊骗你录吧。第二头这个嘛，修改不麻烦，啊大水啊水哦，剩下他们地家里面，就留在二头这，修年帮忙家了，啊大水啊水。把你家的面吧嘞，有人讲了，比如这边个，阿斗这边个，阿张水阿水有酸奶酸奶的了，这前头水里面皮皮皮里的都把我这样的都打嘞，家里面皮都吃皮奶拉麻吧，修改嘛这么干为的修年麻吧，这地皮娃麻吧。这个啊，你呢上进的两毛呗，这个上进来的谁呗？他不好上进来的，他不会说的，他不牛。谁谁见他不他不见上进的，他不牛的，他不养他呗吧？比如木板杆，阿土木板杆，阿大水阿水哦，阿地干茶米送呗吧？老王阿们三个爸妈们比如不说的，毛阿撇多阿娃里面。
ထုတရားအနေနဲ့ငါအနေနဲ့ပြုလို့အထုတ်နေမယ်ဆိုရင်လည်းအတားဖြစ်နေမှာပါကျောင်းစိတ်ကိုတုံးတရားအနေနဲ့ငါအနေနဲ့စောင့်ကြည့်တာမဟုတ်ပဲစိတ်ကိုစောင့်ကြည့်တာလည်းစိတ်ပဲတဘောကိုစောင့်ကြည့်တာလည်းတဘောပဲဆိုတဲ့တဘောမျိုးစိတ်စိတ်ချင်းတဘောချင်းစောင့်ကြည့်တဲ့တဘောမျိုးလေးတဘောပြောင်းထားပေးရပါမယ်စိတ်ကိုစောင့်ကြည့်တဲ့စိတ်ဖြစ်တဲ့ချိန်မှာစောင့်ကြည့်ခံနေရတဲ့ရှိစေကငိုရရပြပြသွားပါပြီဒီလိုစိတ်စိတ်ချင်းသဘောချင်းစောင့်ကြည့်တဲ့သဘောမျိုးလေးဒါသဘောပြောင်းထားနိုင်မယ်ဆိုရင်နောက်စိတ်ဖြစ်ကြရှိစိတ်ဖြစ်ပြီးတာနောက်သဘောပေါ်ရရှိဖို့ချိုးပြီးတာဆိုတဲ့အမြင်မှန်ထေချာမှဝင်လာမှာပါငါအနေနဲ့စောင့်ကြည့်နေလို့ငါအနေနဲ့သိနေလို့ဒါစောင့်ကြည့်တဲ့စိတ်ဖြစ်တဲ့ချိန်မှာစောင့်ကြည့်ခံနေရတဲ့ရှိစိတ်မရှိတော့မှမသိတာပါစိတ်နေနဲ့စာတူပြီးချုပ်ပြောင်းနေတယ်။တဘာဝအမှန်တရားနဲ့ယာနုပ္ပိသတ္တရေကြတဲ့အသိဉာဏ်ဖြစ်ဖို့အတွက်ဆိုတာပြုလုပ်တဲ့အာထုတဲ့ဘက်ကအတ္တဆွဲငါဆွဲကိုအတ္တနိုင်ဆုံးအဆုံးစွန်အထိဆွန့်နိုင်ဖို့လိုပါတယ်။အနေထွေရမယ့်ကိစ္စမှာပစိမ့်နဲ့ပေါက်ချင်မနေရပါဘူး။ပြုလုပ်တဲ့အာထုတ်တဲ့စေကတိမ်မွေရင်တိမ်မွေတလားတိမ်မွေတစ်ချက်တိမ်မွေတဲ့တဘောလေးတွေကိုတွေးလာပါလိမ့်မယ်ပြုလုပ်မှုအာထုတ်မှုကကျန်းနေအကျန်းစားစိတ်တွေအကျန်းစားအသည့်တွေကိုပဲတွေးမှာပါအမှပါပဲပြုလုပ်ရင်တက်တက်လေးပြုလုပ်တဲ့ရင်ပြုလုပ်တတ်တလားအဆိုင်မှာတိမ်မွေးရင်တိမ်မွေးတလားတိမ်မွေးတဲ့စိတ်လေးတွေတိမ်မွေးတဲ့သဘောလေးတွေကိုအလွယ်တကူတွေးလာပါလိမ့်မယ်သဘောအနေနဲ့ဖြစ်ပြီးပြန်မယ်မသိနိုင်သေးတဲ့တိမ်မွေးတဲ့စိတ်လေးတွေအပေါ်မှာတိမ်မွေးတဲ့သဘောအမြင်နဲ့မရှိမှပြန်မယ်သိနိုင်ဖို့အတွက်ဆိုတာကလည်းကိုအခုလက်ရှိပြုလုပ်နေတဲ့အားထုတ်နေတဲ့အဆိုင်မှုထက်ပိုပြီးလျှော့ပေးဖို့လိုပါတယ်အချို့ယောဂီတွေကသဘောအနေနဲ့ဖြစ်ပြီးပြန်မယ်မသိနိုင်သေးတဲ့တိမ်မွေးတဲ့စိတ်တွေမှာညံ့ဖြစ်အောင်ဘယ်လိုလုပ်ရမလဲဆိုပြီးမိတတ်ကြပါတယ်အခုလက်ရှိကိုပြုလုပ်နေတဲ့အဆိုင်မှုထက်ပိုပြီးလျှော့ပေးရမှာပါငါမပါပဲအဆိုင်ရောက်တဲ့တည်းအဆိုင်တိုင်းအဆိုင်တက်တလားအဆိုင်ကတိမ်မွေးရင်တိမ်မွေးတလားတဘောအနေနဲ့ဖြစ်ပြီးပြန်မသိနိုင်သေးတဲ့တိမ်မွေးတဲ့စိတ်လေးတွေတိမ်မွေးတဲ့သဘောလေးတွေကိုတိမ်မွေးဆုံးထိတွေ့လာမှာပါအဆိုင်မှုကကျန်းနေမယ်ဆိုရင်တိမ်မွေးတဲ့သဘောလေးတွေကိုတွေ့မှာမဟုတ်ပါဘူးကျန်းသူနဲ့လက်နဲ့အများတလို့ဖြစ်နေတာပါအဆိုင်မှုကတိမ်မွေးမှသာတိမ်မွေးတဲ့စိတ်လေးတွေတိမ်မွေးတဲ့သဘောလေးတွေကိုတွေ့တာပါကိုယ်ကပြုလုပ်နေကြကိုယ်ကထုံနေကြအားဆိုင်မှုထက်ပုံပြီးလျှော့ပေးရမှာပါမမပါပဲပြုလုပ်ရတတ်တယ်ပြုလုပ်တရတယ်မမပါပဲအားဆိုင်ရတတ်တယ်အားဆိုင်တရပါတယ်ကိုယ်က
就路米家阿塞木城，小男人小男的啦，可能我对你家，谁对他屋里才不米对米嘞？他屋里里有对喇叭嘞没？可能我就路米家阿呆，就路米里面可能我阿塞尼家阿呆阿塞米里面所以，可能我对你家，谁对我也对你妈吧？阿妈爸呗，比如在这里，比如拉拉那一面，阿妈爸呗。阿三阳在这里，阿三在拉拉那一面，这里还没表演。阿三我学的才学拉拉那那一面，阿三我在木叶在木拉的啦。可能我听你讲毛的，在木的才在木的在玻璃里哟，你讲毛对喇叭里面。龙阿妈三路所以呢，无含些大麻吧。阿三路被压了毛包，阿罗阿三压的飘了飘了压的，阿妈爸被阿三用的带领阿三带压了吧。阿妈爸被飘了用的带领飘了带压麻吧。谁讲啊？你那上起了毛呗？谁个上起来嘞？谁给他包上起来嘞？他包没说嘞，他包没有嘞，他包表达那样麻烦。修改嘛，这么搞呗？修改麻烦，这题票啊麻烦。这六六六这边讲，大水啊水，酸奶酸奶的啦。这前头水里呢，啥都会出票里嘞。他爸爸阿妈这样呢，他打嘞家的车，家里念不起喇叭里面。那些皮革鞋子皮皮的，那多薄的鞋子穿皮的，所以没有底子啊皮。没修的鞋子穿，没修的鞋底穿宝马，细腻的鞋子穿，有料穿得成，穿了奶爸里面。就有的呀，那些平原是些平米的，那多高的呀？是不就比亚索的面积没几只步的就加了嘞？没是没平面地平面，是有木料，没生产地无路标的吧嘞？那把账来说呢？就路的那个上级的那个，阿达水阿水把你路吧。谁个上起来嘞？谁没得包？上起来嘞？得包为什么得包牛？得包表么？查查对路吧。谁谁见得包得包钱？上起来得包牛里头得包表查查没水。谁个上起来谁几个这个？上起看你阿里些这个？那个也别比他是吧？对家嘛个，年年把乌烟拉巴的。得包上起来得包包个这个。上次看你阿里谁阿的话，那不然就比他做人面对家吧，年年天哪话嘞？就是那些平平些些平平他做人面，年年为哪骂他？没晓得些些对，没晓得些的话也不骂。心里的也是嘞，还有嘞，算了，拉来骂吧。我心里边没特别压力，这个音乐这个，心里的泪水，看你面的心里的泪水，有没有酸酸难受不个转巴呗？啊，你呢？我心里边没特别压嘛，没好巴。哥还没特别嘞，他娃娃生也皮生麻了，哥还皮皮皮没了。没地位了，都往那边被抓吧呗。啊，所以把账，没需要那边没地位，没养哪里所以，
心里的人生也就是算了买不准没需要买偏门地被你压了吧。阿家批评偏门批评没心门地被门心里的人生也就是没算了地不算地的爸爸妈妈你的路吧。都掉你的妈你的地压偏你的路吧。其实没什么，其实偏蛮低的。那谁过来搞嘞？哎，我对这的不安的了嘞。啥都比穷漂亮，偏偏偏你了吧？谁过上起来嘞？谁呗？他不上起来嘞？他不为什么？他不牛？谁谁见他不都不见？上级的这个庙里的我讲他那样麻烦有人骂人谁跟上级的谁批个这个谁跟上级的谁杀出个这个上级肯定要来写这个如果你要撇比大比所以你们也会拉巴里面这不我上级的这不我给这个上级看你要的是要的不吧如果你要求比大比所以你们也会拉巴里面那么嘞没学的是谁的没学的是要求比大的这不我也不嘛心里的一点所以你修理的是来拉巴吧那这观察了这个上去的那个安大水啊所以酸奶酸奶的了比如这阿特这这个等于等于等于的了等于别表演阿塞姆小奶小奶的了等于的心里等于的都好里流阿乐的不对了麻烦比如你家阿大面比如你们阿特你家阿大妹阿塞你们所言地你家谁追地你家的保留为追你吧里面我能够地你家毛针地母的保留的我能够地你家毛针这方面呢批评别人们定来的人定位的是理由追了来某的地查了来某转出来过能够比如你家的债比如问你的过能够透你家阿三某的债小男人就是阿爸的比如阿塞姆小奶小奶的啦可能够比如你家阿塞姆迷你的阿塞姆的小奶小奶的啦可能够对你家谁追毛的等于没得成等于没得毛利的追喇嘛吧等于没得谁里的等于没得毛利的追奶不准阿塞姆阿雷丁威武留拉瓦阿尼图亚美给萨玛巴塞内抱歉的留美亚的留瓦呗丁威人他瓦里留追奶不准阿塞姆阿雷丁威武留瓦的阿爸爸为阿三阳的代理阿三这样的路譬如你家阿中路在不必修得成修奶奶阿爸的有人把你定你家
水煮油呗，精力大忙多呗。大宝你呢，皮皮偏偏没对难对的，对没得水里煮油吧，留着不对拉麻吧。对没得大宝里煮油吧，留着不对茶的拉麻吧。让这块地留，这些钱的包多少钱？上几里的包没有哩？的包表查钱啊，皮皮留着，阿住这边个阿查生阿说说哪一说哪的啦？那些皮干是些偏皮的，那都不哩啊？是我臭皮的，所以阿咪问哪哪的阿咪啊？没修的是谁的？没修的是的包里包嘛？是你的嘞，所以阿修的有送得着，送哪来嘛哇？这里面有哪些皮鞭皮大所谓的面呢心里的人所谓的主流说哪来哪来哪把我打病这样的人所谓没事的是要求票打的谁里的苦无被过便秘是有差了没有被这不忘了的单量能皮给他们谁主也不嘛便是有命里的所以有话对喇嘛吧那里说来的嘛里没说来的喇嘛对喇嘛吧那些平时是这么的比较心里的这些所谓的有说来的喇嘛嘛里我说来的也是有的这里查米拉拉吧那些片是这里的苦的呗片是有查拉毛不是啊地拉拉吧你加了吗那些平时心里的苦也别多了毛病这不忘了的当年了别给他们别是别的王妈爸妈妈是有所谓的命我也拉皮了心里的人所谓的用的命阿龙我顺着这顺着来吧里面这个人讲了过的这不忘了的当年了我妈我没有到路也住我没有到皮也住你呢我没有到我住一周年你呢是有差别没过来是皮书本路呗旁边看上面大皮边地震震把我旁边的我看到你呢的这个皮皮皮给家了吧这个保密表给家了吧阿弥陀佛，皮皮嘴，阿弥陀佛，露一嘴，阿弥呢？这个皮皮皮，这个露开了毛包。阿古来是皮手办了呗？旁边干啥么？大皮皮的姐姐，帮不帮别的？我看到阿弥呢，大哩，这个皮皮皮给加了几把呗？那是平时谁弄的瓜？这不完了，这大娘了，皮给他们赔谁嘛？为什么妈妈是哪个娃哦？那个朋友是的朋友的话，他娃了都在那样了，别给他们呀。为什么妈妈妈妈是的娃哦？对面面的姐姐阿平，没修的是真的的话，他娃了都在那样了，别给他们呀。谁对他娃里的宝妈？别没心里的热水。
အယူမနှမအားလုံးကိုဘာမှမကြံနေရတဲ့အချိန်စွန့်နိုင်လာမှာပလုံးနောက်ဆက်ဖြစ်ရှိစင်းနေတကွာတပွားလုံးတတန်ရလုံးဖြစ်ခင်နေမှာပါစိတ်မှမရှိတော့ဘူးဆိုရင်အမြင်မျိုးနဲ့ကြည်တက်လာတယ်ဆိုရင်ဖြစ်စုံမပေါ်စေစိတ်လေးတကွာတတန်ရလုံးကိုကိုစားပြုနေဆိုရင်အမြင်အထိရံဝင်လာပါတယ်ကိုယ်ဟာတတန်နေရလုံးတဘဝလုံးလို့ပြန်အရှိယူနေပြီမင်းတကယ်ဖြစ်နေတာလက်ရှိပုံစံသဘောခံနာလေးပါတကယ်ဖြစ်နေတာလက်ရှိပုံစံစိတ်လေးပါအခုလက်ရှိဖြစ်တဲ့အခုလက်ရှိစိတ်ဖြစ်တဲ့အချိန်မှာအခုလက်ရှိသဘောပေါ်တဲ့အချိန်မှာဘဝလုံးတန်တရားလုံးကဖြစ်ခဲ့တဲ့များပါစိတ်မှမရှိတော့ပါဘူး။ဘယ်တဘောမှမရှိတော့ပါဘူး။ကိုယ်ဟာတန်တရားလုံးတဘဝလုံးလို့ယူနေပြီမင်းအခုလက်ရှိမှာတကယ်ဖြစ်နေတာပေါ်စင်စိတ်လေးဖြစ်စေသဘောကဏ္ဍလေးတစ်ခုပါပဲ။အကြောင်းပြစ်စုံပံပေါ်စေစိတ်လေးတစ်စိတ်ဟာတတန်တရားလုံးကိုကိုစားပြုတယ်လို့ပြောတာပါဝါရတန်တရားတစ်ခုလုံးဘဝတစ်ခုလုံးအနေနဲ့ရှိယူထားပြီးမယ်အခုလက်ရှိမှာတကယ်ဖြစ်နေတာပေါ်စေသဘောကဏ္ဍဖြစ်စေစိတ်လေးတစ်ခုပါပဲအခုလက်ရှိသဘောကဏ္ဍလေးအခုလက်ရှိစိတ်လေးဖြစ်တဲ့အချိန်မှာတဘောလုံးတတန်ရလုံးဟာဖြစ်ခဲ့တဲ့များပါစိတ်မှဘယ်တဘောမှဘာမှမရှိတော့ပါဘူးဒီအမျိုးမျိုးနဲ့မရှိရရှိစိတ်နဲ့တကွာတဘောလုံးတတန်ရလုံးဖြစ်ခဲ့တဲ့များတဘောခံတော်လေးစိတ်တွေပေါ်မှာရှိနေသေးတယ်ဆိုရင်အယူမနဲ့များအားလုံးကိုစွတ်တက်စွတ်နိုင်လာတာနဲ့အများပြစ်စုံပံပေါ်စေသဘောခံတာလေးဖြစ်စေစိတ်လေးဟာတဘောဝလုံးတတန်ရလုံးကိုကိုစားပြုတယ်ဆိုရင်အမြင်အထိညာနေမှာဝင်လာမှာပါပထမပြောတဲ့လိုမျိုးကိုကနာတဘောဝလုံးတတန်ရလုံးလို့အရှိပြန်ယူထားပြီးမယ်တကယ်တော့အခုပေါ်စေသဘောခံတာလေးဖြစ်စေစိတ်လေးတစ်ခုပဲအခုလက်ရှိမှာတကယ်ဖြစ်နေတာပါဘဝလုံးတတန်ရလုံးဖြစ်ခဲ့တဲ့များဘေးစိတ်ဘေးသဘောခန္ဓာမှာဘာမှကိုမရှိတော့ပါဘူးဒီအမည်မျိုးနဲ့တတန်ရလုံးတဘဝလုံးတတန်ရလုံးကိုပိုစိတ်သဘောခန္ဓာဖြစ်စေစိတ်လေးအပေါ်မှာအမြင်ချုပ်ပြီးကြည်တက်လာပြီဆိုရင်ပိုစိတ်သဘောခန္ဓာလေးဖြစ်စေစိတ်လေးရဲ့မရှိမချုပ်ပြောင်းမှုအမှန်ကိုသိနိုင်ရင်သိနိုင်တယ်လားဘဝတစ်ခုလုံးအစွဲတန်ရတစ်ခုလုံးအစွဲပါပြုတ်တဲ့ပြုစီလာမှာပါပေါ်စေစီလီတစေဖြစ်စေသဘောခန္ဓာလေးတစ်ခုဟာတဘဝလုံးတတန်ရလုံးကိုကိုစားပြုရဲဆိုတဲ့အမြင်အထိမချုပ်နိုင်ကြသေးလို့သာ
七十岁也，某些的某些，阿边个不浪费滴滴，但你阿岁不话岁哩，就唔多阿家的啦吧。某些的我看到你这些，心里的苦啊，都不话了的，但你阿老母过早漂亮岁的面，提出来都阿未算咯。其实心里某些的我看到你，就偏无定来定来的啦。都不话了岁，都但你阿老母岁哦。张爷爷，你别得体，你家旺就是老娃娃，你家旺就是奶妈娃。特别别家没水，我在这我看那皮子水里，那狗啊，它不挖喽，它等娘了我狗啥皮来说啊，把我收入钱拿来说，狗啊，它不挖喽，它等娘了喽，便是有差别没。คุณเลชิมาพิเศษตัวขนาดนี้ปองเซซิลีตะคูเวตะเกเปลี่ยนได้ราวะตะบะวะนอตะตันเนี่ยลงผิดกันเถอะเหมะเบเซ่เบตะบัวมาบามากูไม่ชื่อรอมาอูติอะเมียวเนี่ยนอกสิพี่ชิซิเนี่ยตะกว่าตะบะวะนอตะตันเนี่ยลงผิดกันเถอะเหมะบาเซ่มาเบตะบัวมาไม่ชื่อรออูสรอะเมียวเนี่ยชื่อนี้ดีเลยสรอะอยู่ริโอสนไหนสนไหนลาตะละပေါ်စေတဘောခန္ဓာဖြစ်စေစိတ်လေးတစ်စိတ်ဟာတဘောဝလုံးတတန်နေအောင်ကိုစားပြူတယ်ဆိုရင်အမြင်မျိုးဝင်လာမှာပါဒီနေရာမှာနောက်ဆုံးဖြစ်ရှိစိတ်နဲ့တကွတဘောဝလုံးတတန်နေအောင်ဖြစ်ခင်များမှာစိတ်မရှိတော့ဘူးဆိုရင်အမြင်မျိုးနဲ့ရှိနေသေးတယ်ဆိုရင်အယူတွေကိုမစွန့်လွတ်နိုင်သေးဘူးဆိုရင်အခုပြောတဲ့တဘောတရားအောင်နားလည်မှာမဟုတ်သေးပါဘူးဖြစ်စမဲ့ပေါ်စေစိတ်လေးတစ်စိတ်ဟာတဘောဝလုံးတတန်နေရာလုံးကိုကိုစားပြူတယ်ဆိုရင်အမြင်ဝဲလာမှာမဟုတ်သေးပါဘူးနောက်ဆုံးဖြစ်ရင်ရှင်းရှင်းနဲ့တကွတဘောလုံးတတန်နေရာလုံးဖြစ်ခဲ့တဲ့များပါစိတ်မှမရှိတော့ဘဲတဘောမှမရှိတော့ဆိုရင်အမြင်မျိုးနဲ့ရှိနေသေးတယ်ဆိုရင်အယူတွေကိုဘာမှမကြံတော့တဲ့အထိစွန့်နိုင်ရင်စွန့်နိုင်လာတယ်လားအခုပုံစံသဘောခံတာလေးဖြစ်စစ်စစ်လေးတကွတတန်နေရာလုံးတဘောလုံးကိုကိုစားပြုရင်းဆိုရင်အမြင်ဝင်လာပါတယ်အခုလက်ရှိတဘောခန္ဓာလေးအခုလက်ရှိစိတ်လေးဖြစ်တဲ့အချိန်မှာတဘောလုံးတတန်တရားလုံးဖြစ်ခဲ့တယ်များဘယ်စိတ်ဘယ်တဘောမှဘာမှမရှိတော့ပါဘူးကိုကလည်းတဘောလုံးတတန်တရားလုံးအနေနဲ့ပြန်အရှိယူထားပေးမယ်အခုလက်ရှိမှာပုံစံတဘောခန္ဓာဖြစ်စေစိတ်လေးတစ်ခုပဲတကယ်ရှိတာပါဖြစ်ခဲ့သည်များပေါ်ခဲ့သည်များသဘောခံတာလေးစိတ်တွေဘာမှကိုမရှိတော့ပါဘူးဒီအမျိုးနဲ့ပေါ်စေသဘောခံတာဖြစ်စေစိတ်ပေါ်မှာတရှိဖြစ်စေသဘောခံတာလေးပေါ်စေစိတ်လေးတကွာဒီဘဝတော့တတန်နေအောင်လုံးကိုကိုစားပြုတယ်ဆိုရင်အမျိုးနဲ့ချုပ်မိကြည့်နိုင်သွားတယ်အနေထားရောက်ပြီဆိုရင်ဖြစ်စေတဘောခန္ဓာပုံစံစိတ်လေးရဲ့မရှိရရှိလာပြီးချုပ်ဖြောင်းတယ်မဖြစ်ရဖြစ်လာပြီးပြတ်တယ်အမှန်ကိုညံ့ဥအောင်သိနိုင်ရင်သိနိုင်လာတယ်လားတဘောလုံးတသက်နေရာလုံးအဆွေကိုအတိမ်မွေးဆုံးအထိအမြင့်ပြတ်အောင်ဒီကြောင်ဆွနိုင်လာမှာပါအခုလက်ရှိပုံစံစိတ်လေးခုလက်ရှိဖြစ်စဉ်စိတ်လေးရဲ့ချုပ်ပြောင်းမှုအသိယုံနဲ့ဘာကြောင့်မညံ့ဘူးညံ့မပေါ်နိုင်ကြသေးတာလဲဘာကြောင့်တဏှာဆွဲဘဝဆွဲတွေမပြုတ်သေးတာလဲဆိုရင်အခုလက်ရှိဖြစ်စဉ်စိတ်လေးအခုလက်ရှိပုံစံသဘောခန္ဓာလေးဟာတဘဝလုံးတဏှာလုံးကိုကိုစားပြုနေတယ်ဆိုတဲ့အမြင်မျိုးအထိညံ့မဝင်ကြသေးလို့ပါဘယ်လိုသဘောမျိုးလဲဆိုတော့အခုလက်ရှိတဘောခန္ဓာလေးအခုလက်ရှိစိတ်လေးဖြစ်တဲ့အချိန်မှာတဘောအလုံးတတန်နေအောင်ဖြစ်ခဲ့တယ်များဘာစိတ်ဘယ်တဘောမှဘာမှမရှိတော့ဘူးဆိုတဲ့အမြင်မျိုးနဲ့ရှိနေတယ်ဆိုတဲ့အယူမနဲ့များအလုံးကိုစွန့်လွတ်နိုင်တော်မှာဒါကွာတဲ့ဘောအလုံးတတန်နေအောင်လို့ပြန်ရှိယူထားပြီးမယ်အခုလက်ရှိတဘောခန္ဓာလေးအခုလက်ရှိဖြစ်စဉ်စိတ်လေးတစ်ခုပဲအခုဖြစ်စပိုင်းမှာတကယ်ရှိရင်ဆိုရင်
အမြင်ဝင်လာတာပါအခုလက်ရှိသဘောခန္ဓာလေးပေါ်တဲ့အချိန်မှာအခုလက်ရှိစိတ်လေးဖြစ်တဲ့အချိန်မှာတဘောအလုံးတတန်နေအောင်လုပ်ဖြစ်ကြတဲ့မြတ်ဘယ်သဘောခန္ဓာမှာမစိတ်မှလုံးဝမရှိတော့ပါဘူးမရှိတော့မှပြန်မှန်တည်ုံတည်မကပဲရှိနေတည်တဲ့ဆိုတဲ့အယူတွေကိုလည်းစွန့်နိုင်ရပါမယ်ဒီညမှာကြတော့ဘယ်သဘောတရားကအဓိကအရေးကြီးလဲဆိုရင်ပထမပြောတဲ့စိတ်ကောင်ကအနည်းနဲ့စောင့်ကြည့်နေတာမဟုတ်ဘူးစိတ်ကိုစောင့်ကြည့်တာလည်းစိတ်ပဲသဘောကိုစောင့်ကြည့်တာလည်းသဘောပဲဆိုတဲ့သဘောမျိုးစိတ်စိတ်ချင်းသဘောသဘောချင်းစောင့်ကြည့်တဲ့သဘောမျိုးလေးသဘောပြောင်းထားနိုင်မှာဒါနောက်စိတ်ဖြစ်ပြီးရရှိစိတ်ဖြစ်ပြီးသားနောက်သဘောပေါ်ရရှိသဘောချုပ်ပြီးသားဆိုတဲ့အမြင်မျိုးနဲ့ရှိနေတည်ရဆိုတဲ့အယူတွေကိုစွန့်လွတ်လာနိုင်မှာပါမရှိမှပြန်မှန်တာတိပိမယ်အချစ်ယူမှုကိုမစွန့်နိုင်သေးဘူးဆိုတာကစိတ်ကောင်ကအနေနဲ့စောင့်ကြည့်ပြီးမရှိမှပြန်မှန်ကအနေနဲ့သိနေတာမလို့ပါအားကြောင့်စိတ်ကိုစောင့်ကြည့်ရလဲစိတ်ပဲသဘောကိုစောင့်ကြည့်ရလဲသဘောပဲဆိုတဲ့သဘောမျိုးနဲ့စိတ်စိတ်ချင်းသဘောသဘောချင်းစောင့်ကြည့်တဲ့သဘောမျိုးလေးသဘောပြောင်းထားနိုင်ရပါမယ်အဲ့တော့မလေးစိတ်ကိုစောင့်ကြည့်တဲ့စိတ်ဖြစ်ကတည်းကစောင့်ကြည့်ခံနေရတဲ့ရှိစိတ်ကငဘိုးရီကပြတ်ပြီးသွားပြီ။တဘောကိုစောင့်ကြည့်တဲ့တဘောပေါ်ကတည်းကစောင့်ကြည့်ခံနေရတဲ့ရှိရတဘောငဘိုးရီကချုပ်ပြီးသွားပြီဆိုတဲ့အမြင်ဝင်လာမှာပါ။စောင့်ကြည့်မှန်ကိုသိတဲ့စိတ်ဖြစ်ကတည်းကလည်းသိနေရတဲ့စောင့်ကြည့်တဲ့စိတ်ကငဘိုးရီကချုပ်ပြီးသွားပါပြီ။သိမှန်ကိုထပ်သိတဲ့ဆိုရင်လည်းသိနေရတဲ့ရှိသေးရငဘိုးရီကပြတ်ပြီးသွားပါပြီ။မျိုးနဲ့နောက်ဆက်ဖြစ်တဲ့ခြေစစ်ဖြစ်ပြီးသားနောက်တော့ပုံကလေးကခြေတော်ချုပ်ပြီးသားဆိုရင်အမြင်ဝင်လာတော့မှမလျှော်တဲ့ခြေစစ်တွေမလျှော်တဲ့ခြေတော်တွေအပေါ်မှာရှိနေသေးတယ်ဆိုတော့အယူတွေကိုစွန့်နိုင်လာမှာပါရှိရရှိစိတ်ပေါ်မှာမရှိရရှိစိတ်ပေါ်မှာမရှိနဲ့ပြတ်မဲ့တရားဖြစ်အရှိယူမှုကိုစွန့်နိုင်တော့မှမစွန့်နိုင်တဲ့အယူတွေကိုလည်းတတိထားမိလာပါလိမ့်မယ်။ဒါသဘောဖြစ်ရင်မရှိရရှိစိတ်လေးရှိသဘောလေးတစ်ခုလည်းဝင်ပြန်အရှိယူထားကြတာမဟုတ်ပဲ။ဓမ္မလုံးတတန်ရလုံးမှာဖြစ်ခဲ့သမျှစိတ်တွေပေါ်ခဲ့သမျှသဘောတွေအပေါ်မှာလည်းပြန်ပြီးတော့ရှိယူထားကြတာပါကိုသာအမျိုးသောလူရတွေအမျိုးသောဖြစ်ရတွေအနေနဲ့သဘောအလုံးတတန်ရလုံးပုံမှာအမျိုးသောလူရတွေဖြစ်ရတွေအနေနဲ့ရှိယူထားကြပြီမင်းတကယ်ဖြစ်ဖြစ်ခဲ့တာကအခုလက်ရှိဖြစ်ဆိုပန်သဘောခံတာလိုပဲဖောက်ပြန်ခံစားမှတ်သားပြပြတည်တက်တဲ့ဘောက်ပေါ်ပန်းပြန်သဘောခန္ဓာလေးတွေအနည်းနဲ့သာတကယ်ဖြစ်ပြီးပြခဲ့ကြတာပါတကယ်ပေါ်ပြီးပြခဲ့ကြတာပါနောက်ဆုံးဖြစ်တဲ့ကရှိစိတ်နဲ့တကွာတဘောအောင်တတန်နေအောင်ဖြစ်ခဲ့တဲ့မြောက်ဘယ်စိတ်မှမရှိတော့ပါဘူးနောက်တော့ပေါ်ရဲဆိုကလေးကရှိသဘောနဲ့တကွာတဘောအောင်တတန်နေအောင်ပေါ်ခဲ့တယ်များဘယ်တော့မှမရှိတော့ပါဘူး။ဘာစိတ်မှမရှိတော့ပါဘူး။
ဒီအမျိုးမျိုးနဲ့မရှိရစီစဉ်တဲ့ဓမ္မတစ်ပွားလုံးတတန်ရာလုံးဖြစ်ခင်များစိတ်တွေပေါ်မှာပြန်အရှိရှိမှုမှန်မြတ်အားလုံးကိုဘာမှမကြံတော့တဲ့အထိဆွနိုင်စေရပါတယ်
အဲ့လိုမှလည်းနောက်စပြည့်လည်းရှိစပြည့်ပြီသားနောက်တော့ပေါ်လည်းရှိခိုးချုပ်ပြီသားဆိုရင်အမြင်ဝင်လာတာနဲ့အများမရှိတဲ့ရှိစတွေမရှိတဲ့ရှိသဘောတွေပေါ်မှာရှိနေသေးတယ်ဆိုတဲ့အယူကြီးဆွနိုင်လာပါပါကိုယ်ကတဘာဝလုံးတတန်ညာလုံးအနေနဲ့အရှိယူနေကြပါမယ်တကယ်အခုလက်ရှိပုံစံသဘောကဏ္ဍအခုလက်ရှိဖြစ်စေစိတ်ပဲတကယ်ရှိနေတာပါတဘာဝလုံးတတန်ညာလုံးဖြစ်ခဲ့ကြမြားဘယ်စိတ်မှဘာသဘောမှလုံးဝမရှိတော့ပါဘူးဒီစုံပုံစံစိတ်တွေကိုဖြစ်စေသဘောလေးကွာတဘောကတော့တတညာတော့ဘုရားပြုရဲဆိုရင်အတိညာဝင်လာပြီဆိုရင်တော့ပေါ်စေသဘောခန္ဓာဖြစ်စေစိတ်လေးကိုနိုင်ရဲ့မရှိအားရှိလာပြီချုပ်ပြောင်းတယ်မဖြစ်အားဖြစ်လာပြီဖြစ်တယ်အမှန်ကိုဉာဏ်ဦးဟာတည်နိုင်သွားပြီဆိုရင်တော့ဒီချာဘာတမှုရချုပ်လို့ဒုက္ခချုပ်တယ်ညောရာတညာဆန့်ကျင်လို့ရှင်ကိုရောက်နိုင်ပါလိမ့်မယ်ဒီဆုံးမဲ့ပုံစံစိတ်လေးတစ်စိတ်ဖြစ်စေသမောခန္ဓာလေးတကူဟာတဘောလုံးတတန်ညာလုံးကိုကိုစားပြုရင်းဆိုရင်အမြင်အထိတန်ညာတကူလုံးကိုပုံစံသမောခန္ဓာဖြစ်စေစိတ်အမြင်မှခြုံနိုင်ရပါတယ်ခြုံနေဆိုတာကလက်ရှိဖြစ်တဲ့စိတ်လေးလက်ရှိပုံစံသမောခန္ဓာလေးဖြစ်တဲ့ချိန်မှာတဘောလုံးတတန်ညာလုံးဖြစ်ခဲ့တဲ့မြတ်ဒါစိတ်မှမရှိအောင်ပဲတဘောမှမရှိအောင်ဆိုတဲ့အမြင်မျိုးနဲ့ရှိနေတည်းဆိုတဲ့အရှင်မင်းမြတ်အားလုံးကိုဘာမှမကြံအောင်ဆွမ်းနိုင်ရတာပရှိစေမရှိမှရှိစေပြတ်မဲ့တည်ရင်တည်တဲ့နောက်စိတ်အစားထိုးနေပါပြီ။ဒီမှန်ကိုထပ်တည်ရင်လည်းထပ်တည်တဲ့အတိထပ်အစားထိုးနေပါပြီ။ပုံစံသဘောခန္ဓာဖြစ်စေစေလျာလေးတည်ငြိမ်နေခြင်းမရှိပါဘူး။ဒါလည်းစံပြောင်းနဲ့အစားထိုးပြီးချုပ်ပြောင်းနေပါတယ်။ရှိစေမရှိမှရှိစေပြတ်မဲ့တည်ရင်တည်တဲ့နောက်စိတ်ကံဖြစ်စေသဘောကံနာပါပဲတိမံထက်တည်ရင်ထက်တည်တဲ့နောက်တည်းကပုံစေစိတ်ပါပဲဒါရစံပြောင်းလဲအစားထိုးလာတယ်ပုံစေသဘောကံနာဖြစ်စေစိတ်အပေါ်မှာတိမ်ဝင်တဲ့တိမ်ဝင်တဲ့သဘောအမြင်နဲ့မရှိမှပြတ်မဲ့အတိတ်တည်ခြင်းနဲ့ဉာဏ်ချောပါမှာကျတဲ့စက်ထက်စင်မိတည်တဲ့ဉာဏ်ဖြစ်အောင်ဥတည်ရမှာပါပုံစံသဘောခန္ဓာဖြစ်စေစကုနိုင်ရဲ့မရှိမှုချုပ်ပြမှုအမှန်ဥတည်ရဲ့ဉာဏ်ဥဟာဥတည်ရမှာပါတကယ်ပြောမယ်ဆိုရင်ဖြစ်စုပ္ပန်ကနောက်ဆုံးပေါ်တဲ့အတိတ်ဝိဇုံအတိတ်ကိုနိုင်ရဲ့မရှိမှုချုပ်ပြမှုအမှန်ဥအဲ့ဒီအတိတ်ကိုနိုင်တည်တဲ့ဉာဏ်ဥနိုင်တဲ့အတိတ်ဥတည်ရမှာပါကိုတိနေကြစေတကိုတိနေကြသဘောရည်ရဲ့အပြက်ကိုပဲရှုနေတာလည်းမဟုတ်ပဲသ
တဘောအနေနဲ့မရှိမှဖြစ်မယ်မသိနိုင်သေးတယ်တိမ်မွေးတဲ့စိတ်လေးတွေတိမ်မွေးတဲ့တဘောလေးတွေအပေါ်မှာအတိမ်မွေးဆုံးထိတဘောမြင်နဲ့မရှိမှဖြစ်မယ်သိနိုင်ဖို့အတွက်ကွန်ပျူတာလုပ်နေကြအာဆိုင်မှုထပ်ပေါ်ပြီးရှုံးတဲ့ရှုံးနိုင်ဖို့လည်းလိုပါတယ်ကွန်ပျူတာလုံးနေချအာဆိုင်မှုထက်ရှုံးတဲ့ရှုံးနိုင်လာတယ်လို့အာမပါပဲအာဆိုင်အောင်တက်တက်လေးအာဆိုင်တဲ့ဖို့ရပါမယ်အာဆိုင်မှုကတိမ်မွေးရင်တိမ်မွေးလာတယ်လားကိုနကုန်ပျူလုံးနေချအာထုံမှုထက်ပုံမိရှုံးနိုင်ရှုံးနိုင်လာတယ်လားကိုနကုန်တိနေချစိတ်တွေသဘောတွေထက်ပုံမိတိမ်မွေးတစ်ချက်တိမ်မွေးတဲ့သဘောလေးတွေစိတ်လေးတွေကိုတရားထားမိလာမှာပအာဆိုင်မှုအကျဉ်းနေမယ်ဆိုရင်အကျဉ်းစားစိတ်တွေကိုပဲတွေးနေပါလိမ့်မယ်အကျဉ်းစားသဘောတွေကိုပဲသိနေပါလိမ့်မယ်ပြုတဲ့အာထုတိဘကအတ္တဆိုင်ငါဆိုင်ကိုစွန့်နိုင်စွန့်နိုင်တယ်လားတနည်းပြပြောမယ်ဆိုရင်အာဆိုင်မှုအတိမ်မွေးရင်တိမ်မွေးလာတယ်လားကိုလိုသိနေကြမှာဟုတ်တယ်တိမ်မွေးတစ်ထပ်တိမ်မွေးတဲ့သဘောလေးတွေရဲ့ဖြစ်ဖြစ်ပြတဲ့အမှန်ကိုအတိမ်မွေးဆုံးထိတိတဲ့ဉာဏ်ဝင်လာမှာပါပြုလုပ်တဲ့အာထုတဲ့ဘက်ကအတ္တဆံငါဆွဲကိုစွန့်နိုင်စွန့်နိုင်တယ်လားတစ်ချိန်တစ်ချိန်အနေနဲ့အစာထုတ်ပြီးချုပ်ပြောင်းနေတဲ့သဘာဝတရားနဲ့တသားတည်းကြားတည်းကြားတဲ့အသိဉာဏ်ဖြစ်လာမှာပါပေတတိပေအတိခါမှလည်းဒီမြဲနေခြင်းခိုင်ခတ်နေခြင်းမရှိပါဘူးရှိတဲ့အတွက်ကိုတတိအတ္တနဲ့ဆောင်ကြရတယ်လို့မရှိမှပြန်မှန်အတ္တအတ္တကိုဖြစ်စေရပါတယ်ဆေးဆေးချင်းသဘောသဘောချင်းဆောင်ကြတဲ့သဘောမျိုးလေးသဘောပြောင်းထားနိုင်ရတယ်လို့နောက်ဆက်ဖြစ်ရရှိစေပြတ်ပြီးသားနောက်ဆုံးပေါ်ရရှိကိုချုပ်ပြီးသားဆိုတဲ့အမည်မျိုးနဲ့အနေနဲ့ရှိနေသေးတယ်ဆိုရင်အယူမှန်နဲ့များအားလုံးလည်းစွန့်တက်စွန့်နိုင်လာမှာပရှိရမှပြန်မှတည်ပြရတယ်အထက်ရွေချက်ကရှိနေသေးတယ်ဆိုရင်အယူတွေကိုစွန့်နိုင်စေဖို့ပဲဖြစ်ရမှာပါမရှိရမှပြန်မှတည်နေပြီမြင်ရှိနေသေးတယ်ဆိုရင်အယူကိုမစွန့်နိုင်သေးဘူးဆိုရင်တည်တဲ့ဘက်မှာငါပါနေလို့ပါပဲငါအနေနဲ့တည်လာဖြစ်နေသေးလို့ပါပဲလူနာစဖြစ်ရှိစေတဲ့တကွာတဘွားတော့တတန်တရားလုံးဖြစ်ခင်ရမှာအစိမ်းမှမရှိတော့ဘူးပဲသဘောမှမရှိတော့ဘူးဆိုတဲ့အမြင်မျိုးနဲ့ရှိနေသေးတယ်ဆိုတဲ့အယူမှန်နဲ့များအားလုံးကိုစွန့်နိုင်စွန့်နိုင်လာတယ်လားပေါ်စေသဘောခန္ဓာဖြစ်စေစိတ်လေးတကွာတဘွားလုံးတတန်တရားလုံးကိုစားဖြူတယ်ဆိုတဲ့အမြင်ဝင်လာမှာပါအဲ့တော့မှလည်းဖြစ်စေသဘောခန္ဓာပေါ်စေစိတ်လေးရဲ့မရှိအားရှိပြီးချုပ်ပြောင်းနေတဲ့မဖြစ်အားဖြစ်ပြီးပြတ်နေတဲ့အမှန်ကိုသိလာတာနဲ့အများ
တဏှာလုံးဆွဲတဘဝလုံးဆွဲအကြောင်းအရာနဲ့အမြင့်ဖြစ်တဲ့အထိဒီကြပါဆွနိုင်တာပါလိမ့်မယ်ဒီကြောင်အစွဲအနေနဲ့ပြောမယ်ဆိုရင်လည်းကိုယ်ကဒါအမျိုးမျိုးသောအာရုံတွေကိုဆွဲနေတယ်ဘယ်သူမှမာတွေကိုဆွဲနေတယ်ဘာသာညာတဲ့နေဘယ်လိုအရာသာတွေဘယ်လိုအနံ့ဒီဘဝတွေကိုဆွဲနေတယ်လို့ထင်နေပေမဲ့တကယ်တမ်းကျတော့အားလုံးကကိုယ်စိတ်ကိုဆွဲနေကြတာပါဆွဲမနေများအားလုံးကစိတ်မှဖြစ်ရတယ်လို့ကိုယ်စိတ်ကိုပဲပြန်ဆွဲနေကြတာပါဘယ်လိုသဘောတရားမျိုးလဲဆိုရင်ကိုယ်ကဒီအတန်ကြားတာကိုသဘောကျတယ်လို့ထင်နေမိတကယ်တော့ဒီအတန်အာယုံကိုကြိုက်တယ်လို့ထင်နေပေမဲ့ဒီအတန်အာယုံကိုခံစားမဲ့တာဖြစ်ဖြစ်စီဆိုပြီးသိနေရတဲ့သဘောခံတာမှညှိတွေ့နေတာပါကိုယ်ကဒီအစင်းအာယုံကိုသဘောကျတယ်ညှိတွေ့တယ်လို့ထင်နေပေမဲ့တကယ်တမ်းကျတော့ဒီအစင်းအာယုံကိုခံစားမဲ့တာဖြစ်ဖြစ်စီဆိုပြီးသိနေတဲ့သဘောခံတာမှညှိတွေ့နေတာပါကွာဒါဒီဘယ်သူပဲပါအောင်ညှိတွေ့နေတယ်လို့ထင်နေပေမဲ့တကယ်တမ်းကျတော့ဘယ်သူပဲပါအနေနဲ့ခံစားမဲ့တာဖြစ်ဖြစ်စီဆိုပြီးသိနေရတဲ့သဘောခံတာမှညှိတွေ့နေတာပါကွာဒါအာယုန်ဒီမှာဆွဲနေတယ်လို့ထင်နေပေမဲ့တကယ်တမ်းကျတော့ဒီအာယုန်တွေကိုခံစားမဲ့တာဖြစ်ဖြစ်စီဆိုပြီးသိနေရတဲ့သဘောခံတာမှဆွေးနေတာပါအဆွေးအနေနဲ့ပြောမယ်ဆိုရင်နာတာဖြစ်ယောဂီတွေကအမျိုးချေတာကြပါတယ်ငါမှမလုပ်ပဲပါအဆွေးမဖြုံနိုင်သေးဘူးဗာတညာတဲ့အဆွေးမစွန့်နိုင်သေးဘူးဝိရဏဆွေးမပြုတ်သေးဘူးအစာဆွဲအိပ်ဆွဲမဆွနိုင်သေးဘူးဆိုရင်အမျိုးမျိုးအဆွဲပေါ်မှာကောင်းစင်တွေအများကြီးတက်ချပါတယ်ဒီကနေ့ကျတော့အဆွဲဒီအားလုံးကိုချုပ်ပြီးကြည့်တယ်ကြည့်မယ်ဆိုရင်အဆွဲဒီအားလုံးကစိတ်မှဖြစ်ရတယ်လို့ကိုယ်မှဖြစ်တဲ့စိတ်ကိုပဲကိုယ်ပြန်ဆွဲနေကြတာပါအများကြီးမဟုတ်ပါဘူးသဘောခန္ဓာအနေနဲ့ပြောမယ်ဆိုရင်တဘောလက်တတညာမဖြစ်ခင်ညာသဘောခန္ဓာတွေအများကြီးလို့ချဲ့ထားပြီးမယ်အခုလက်ရှိပုံစံသဘောခန္ဓာအခုလက်ရှိစိတ်လေးဖြစ်တဲ့အချိန်မှာတဘောလုံးတတညာမဖြစ်ခင်တည်းများဘယ်သဘောခန္ဓာမှာပါစိတ်မှဘာမှမရှိတော့ပါဘူးပြည့်စုံတဲ့ပုံစံသဘောခန္ဓာဖြစ်စေစိတ်လေးတကူပါတဘောလုံးတတညာလုံးကိုကိုစားပြုရင်းဆိုတဲ့အမြင်မျိုးနဲ့ချုပ်ကြည့်တတ်ရပါမယ်အဲ့တော့မှဒီသဘောခံတာဆွဲဘူးစွန့်နိုင်ရင်သဘောအလုံးတတန်ရအောင်ဆွဲဘူးစွန့်မိတာဖြစ်စီမှာပါကိုယ်ကသဘောအလုံးတတန်ရအောင်အနေနဲ့ပြန်အရှိယူထားကြပြီမယ်ဒါကြောင့်အခုလက်ရှိဖြစ်စေသဘောခံတာပုံစံစိတ်လေးတစ်ခုပဲတကယ်ရှိနေတာပါဒီအနေမျိုးနဲ့ပုံစံသဘောခံတာဖြစ်စေစိတ်လေးတစ်ခုဟာသဘောအလုံးတတန်ရအောင်ကိုကိုစားပြုရဲဆိုတဲ့အနေမျိုးနဲ့ချုပ်မိကြည့်တတ်သွားပြီဆိုရင်ပုံစံဘက်ကနာဖြစ်စေစိတ်လေးရဲ့ရှိရာရှိလာပြီးချုပ်ဖြောင်းတယ်မဖြစ်ရဖြစ်လာပြီးပြတ်တဲ့အမှန်ကိုညံဥအောင်သိနိုင်သွားရင်တေချာပေါင်းသဘောလုံးတတန်ညာလုံးအစွင်စုံပြီးတာပြုတ်ပြီးတာဖြစ်စေမှာပါဒါတော့သဘောခန္ဓာရှုထောင့်ဘက်ကပြောတာပါအစွဲအနေနဲ့ပြောမယ်ဆိုရင်လည်းဒီကနေ့ကျတော့ဒါဆိုသမီးဆွေဘယ်သူပဲပါအစွဲရောက်ချဆွဲမိမဆွေဘာတညာတဲ့အစွဲဖဲချိပဲနေရအစားဆွဲအိတ်ဆွဲဆိုတဲ့သဘောမျိုးအမျိုးမျိုးကောင်းစင်အမျိုးမျိုး
ဆိုင်ဖို့အမျိုးမျိုးအစွဲပေါ်မှာတက်ထားကြပြီမယ်တကယ်တဲ့အစွဲတွေအားလုံးကိုချုပ်ပြီးကြည့်လိုက်မယ်ဆိုရင်ကိုယ်စိတ်ကိုပဲကိုယ်ဆွဲနေကြတာပါကိုယ်ဟာဒါအတန်အာရုံကိုဆွဲရတဲ့နေပြီမယ်တကယ်တဲ့ကြတော့ဒီအတန်အာရုံကိုခံစားမဲ့တာဖြစ်ဖြစ်စီစုံပြီးသိနေတယ်သဘောခံတာမှာဆွဲနေတာပါကိုယ်ဟာဒါမြင်ရတဲ့အစင်အာရုံကိုညှိတွေ့နေတယ်လို့ထင်နေပြီမယ်တကယ်တဲ့ကြတော့ဒီအစင်အာရုံကိုခံစားမဲ့တာဖြစ်ဖြစ်စီစုံပြီးသိနေရတယ်သဘောခံတာမှာညှိတွေ့နေတာပါကိုယ်ဟာဒါဘယ်သူပဲပါအောင်ဆွဲနေတယ်လို့ထင်နေပြီမယ်တကယ်တဲ့ကြတော့ဘယ်သူပဲပါအနေနဲ့ခံစားမဲ့တာဖြစ်ဖြစ်စီစုံပြီးသိနေရတယ်သဘောခံတာမှာပြန်ပြီးညှိတွေ့နေတာပါဝါဒအခြေအနေနေရာတွေအဲ့ဒီအစားတွေကိုဆွဲနေတယ်လို့ထင်နေကြပါမယ်တကယ်တမ်းကျတော့ဒီလိုအခြေအနေနေရာတွေစားရတဲ့အရာတွေပေါ်မှာခံစားမှတ်တာဖြစ်ဖြစ်စေစုံပြီးသိနေရတယ်သဘောခံတာမှာပဲညှိထွက်နေကြတာပါအစွဲတွေအားလုံးကိုချုပ်ပြီးကြည့်တယ်မယ်ဆိုရင်အစွဲတွေအားလုံးကလည်းစိတ်မှာပဲဖြစ်ရတယ်လို့ကိုယ်စိတ်ကိုပဲပြန်ပြီးဆွဲနေကြတာပါဆွေးနေပတ်သက်လာရင်အမျိုးမျိုးသောအစာဆွေးအိမ်ဆွေးပုဂ္ဂိုလ်ဆွေးတတ္တဝါဆွေးအစဉ်ဆွေးအတန်ဆွေးအနံ့အရာသာဆွေးဆိုပြီးတော့အမျိုးမျိုးဆိုင်ပုတ်တွေတတ်ထားကြမိမယ်အမျိုးမျိုးအဆွေးတွေခွဲထားကြမိမယ်အဆွေးတွေအားလုံးကိုချုပ်ပြီးကြည့်မယ်ဆွေးနဲ့အဆွေးအားလုံးကစိတ်မှာပဲဖြစ်ရတယ်လို့ကိုယ်စိတ်ကိုပဲပြန်ပြီးဆွေးနေကြတာပါပဲ။စိတ်ဘုတ်တွေဘယ်တော့ပဲတက်တက်၊ပညာတွေဘယ်တော့ပဲတင်တင်၊အမျိုးသားတွေဘယ်တော့ပဲခွဲခွဲ။အဆွေးအားလုံးကိုချုံလိုက်ပြီးဆွေးတော့ကိုယ်စိတ်ကိုပဲပြန်ဆွေးနေကြတာပါ။တနည်းပြပြောမယ်ဆိုရင်အာယုခံစားမှတ်တာဖြစ်ဖြစ်စီစုံပြီးတည်တက်တဲ့သဘောခံတာမှပဲညှိတွေ့နေကြတာပါ။ဘယ်သူပဲပါအောင်ဆွေးနေလို့အဲ့ဒီဘယ်သူပဲပါဆွဲမစွန့်နိုင်သေးဘူးလို့ယူနေမယ်ဆိုရင်အဲ့ဒီအဆွဲဘယ်တော့မှစွန့်နိုင်မှာမလွယ်ပါဘူးဒီဘယ်သူပဲပါလို့ယူထားတာကြောင့်ပဲအဲ့ဒီအဆွဲကိုမစွန့်နိုင်တာပါဒီလည်းဘယ်သူပဲပါဆွဲနေတာမဟုတ်ပါဘူးဆွဲနေနေခွဲပြီးတော့ခေါင်းစဉ်တွေအမျိုးမျိုးတက်မယ်ဆိုရင်တော့အဆုံးမှာမဟုတ်ပါဘူးဟိုအစွဲလေးပြောအောင်မဒီအစွဲလေးဆောင်းအမေဆွဲတဲ့ပုံမျိုးလိုက်လို့မိမှာမဟုတ်ပါဘူးတကယ်ကြတော့အစွဲလေးအားလုံးကစိတ်မှမဖြစ်ရတယ်လို့ကိုယ်စိတ်ကိုပဲပြန်ပြီးဆွဲနေကြတာကြီးပဲဆိုတဲ့အမျိုးမျိုးအားလုံးကိုချုံနိုင်ပြီဆိုရင်တော့ဒီဖြစ်တဲ့စိတ်ရဲ့အမှောက်တဲ့သဘောအနေနဲ့မရှိရရှိလာပြီးချုပ်ပြောင်းတယ်မဖြစ်ရဖြစ်လာပြီးပြတ်တဲ့အမှန်ကိုသိနိုင်ရင်သိနိုင်တယ်လားအစွဲအားလုံးကိုစုံမိတာဖြစ်စေပါလိမ့်မယ်မိလောင်တဲ့နေရာမှာညိမ့်မှာအဲ့ဒီမိတပြေညိမ့်တယ်လို့ပါပဲဘယ်သူတော့အစွဲမဖြုံနိုင်သေးဘူးဘာလို့တော့မစွန့်နိုင်သေးဘူးဆိုပြီးများတော့အချင်းယုံကြည်ရင်ပြောတတ်ကြပါတယ်ဘယ်သူပဲပါအစွဲပဲရှင်တဲ့နေရာအစွဲရဲ့အနေနဲ့ပြန်အရှိရှိနေတဲ့အတွက်ကြောင့်အဲ့ဒီအဆွေတွေကိုမစွန့်နိုင်ကြတာပါဒီတော့အဆွေနဲ့ပတ်သက်ကောင်းစဉ်တွေဘလောက်ပဲခွေပြီးတတ်တာပါစေအစွဲတွေအားလုံးကစိတ်မှပဲဖြစ်ရတယ်လို့ကိုယ်စိတ်ကိုပဲပြန်ဆွဲနေကြတာပါပဲသိနေရတဲ့အာရုံတွေမှာညှိတွေ့နေတယ်လို့ထင်နေပြီမြင်တကယ်တမ်းကျတော့အာရုံကိုခံစားမဲ့တာဖြစ်ဖြစ်စုံပြီးသိနေရတယ်
ตบอกันมาเป็นญีตรณีจาราวะเสียเลิกกันเลยอึดจงเนี่ยเหมียวยายสามีเตียอุดได้เฉยมากูมาอซวยดิอะญาจีရှိအောင်တွေ့ရပါတယ်ဟောတော့ဖြစ်မခံနိုင်ဘူးဒါကတော့ဆုံးရှုံးမခံနိုင်ဘူးဆိုတာမျိုးတွေဟိုလူကိုဆွဲတယ်လူကိုဆွဲတာပဲဟိုတန်ဆွဲတယ်အတန်ဆွဲတာတွေဟိုအစင်းဆွဲတယ်အစင်းဆွဲတယ်ဟိုဆွဲတယ်ဆွဲတယ်အများကြီးပွားစားကျင်နေတာကိုတွေ့ရပါတယ်တခုချင်းစီတာကောက်တယ်ကောက်တယ်လို့ချုပ်ကြည့်ဆိုရင်တော့ဆုံးမအောင်မဟုတ်ပါဘူး။ဟိုအလေးဆွဲတာလည်းဒါလည်းဆွဲတာပဲ။ဆိုတဲ့သဘောမျိုး။အများကြီးတွေ့ရပါရဲ့။ဒါမဲ့အရင်ပေါ်မှာအယူမစင်ခြင်းကိုရုပ်ဆုံးပြီးတော့ဖြစ်တဲ့စိတ်ကိုစောင့်ကြည့်လာတာနဲ့အများသဘောပေါက်လာတာကတကယ်ကိုကသာအာယုံတွေကိုစွဲနေတယ်လို့ထင်နေပေမယ့်တကယ်စွဲနေတာကဒီအာယုံတွေကိုခံစားမှတ်တာဖြစ်ဖြစ်စီစုံပြီးသိနေရတယ်။သဘောခန္ဓာမှာစွဲနေတာပါလား။သဘောခန္ဓာမှာညှိတွင်နေတာပါလားဆိုတာကိုသဘောပေါက်လာပါတယ်။ကိုကသာဒီတူတရားအပေါ်မှာညှိတွင်နေတယ်လို့ထင်နေပေမယ့်ဒီကနေ့ကျတော့တူတယောက်အနေနဲ့ခံစားမှတ်တာဖြစ်ဖြစ်စီစုံပြီးသိနေရတဲ့သဘောခန္ဓာမှာညှိတွင်နေတာပါကိုယ်ကသာဆွဲရအများကြီးအမျိုးကွဲပြားနေတယ်လို့ထင်နေပေမယ့်ဒီကနေ့ကျတော့အဆွဲမဲ့နေများအားလုံးကစိတ်မှပဲဖြစ်ရတယ်လို့ကိုယ်စိတ်ကိုယ်မပြန်ဆွဲနေတာကိုတတိထားနေလာတာပါ။အဲ့ဒီချိန်မှာရေချောင်ဖြစ်တဲ့ရှုံးကိုရေနဲ့ပဲပြန်ဆေးရတာလိုမျိုးပဲ။စိတ်မှာဖြစ်တဲ့ကိလေသာကိုအဲ့ဒီစိတ်ကိုနာရင်ကာမောက်တဲ့သဘောအနေနဲ့မရှိမှပြန်မတည်ချင်အဖြစ်အဆွဲမနဲ့များအားလုံးကိုစွန့်နိုင်နေဉာဏ်ဖြစ်အောင်တည်ပေးပါတယ်။ကိလေသာတော့အမျိုးမျိုးလက်ညှိုးထိုးတာပါပဲ။ဟိုအားလည်းဆွဲနေတာလည်းဆွဲနေဟုတ်ဆွဲလေဖြောအောင်မဒီဆွဲလေဖြောအောင်မဆိုရင်အများကြီးပွားစားကျဲနေတာပါပဲ။ဒါမင်းတကယ်တမ်းကျတော့ဘလောက်ပဲဆွဲရအများကြီးခေါင်းစင်းနေအမျိုးမျိုးတက်နေမစေ။ဆွဲမနေများအလုံးအစိမ့်မှာပဲဖြစ်ရတယ်လို့တကယ်တမ်းကျတော့ကိုယ်စိတ်ကိုပဲပြန်ပြီးဆွဲနေတာပဲဆိုရင်ဘက်ကိုလှည့်ပေးပါတယ်။ဆွဲရအားလုံးကိုချုပ်ပေးပါတယ်။အားကြောင့်တချို့ယောဂီတွေဒါဆွဲတမီဆွဲမစွန့်နိုင်သေးဘူး။အစာဆွဲအိဆွဲအချိဆွဲနေရဆွဲတွေဖြုတ်နိုင်သေးဘူးလို့ပြောပြီးဆိုရင်ဆရာလေးကအဓိကအဆွဲအားလုံးဟာကိုယ်စိတ်ကိုပဲပြန်ဆွဲနေတာဆိုတဲ့ဘက်ကိုလှည့်ပြီးကြည့်တိုင်းပါတယ်ဘယ်သူပဲပါရင်အနေနဲ့အစာတွေအရေးတွေအနေနဲ့ဆွဲတယ်လို့ယူထားတယ်ဆိုရင်အဲ့ဒီအဆွဲကိုတကယ်အမြင့်ပြတဲ့အထိဆွံ့နိုင်မှုမလွယ်တော့ပါဘူးအဓိကကဘယ်သူပဲပါအနေနဲ့ဘယ်လိုအရာသာဘယ်လိုအာရုံတွေအနေနဲ့ခံစားမှတ်တာဖြစ်ဖြစ်စေဆိုပြီးသိနေရတယ်သဘောခန္ဓာမှာညှိတွင်နေကြတာပါ။ဖောက်ပြန်ခံစားမှတ်တာပြင်ပြင်တည်တည်တည်။သဘောခန္ဓာမှာဆွေးနေကြတာပါ။အရောင်ဆရာလေးကဘာနဲ့ခုမှပြပြီးရှင်းပြလေးရှိလဲဆိုရင်ကလေးဘဝတော့ကမိုးရွာတဲ့အချိန်မှာအိပ်ရတာကိုအရင်သဘောကျမှုပါတယ်။ဒီနေ့မှကျွန်တော်ဆရာလေးဆိုပြီးအိပ်ပြောသွားတဲ့အခါမနေ့ကျတော့အဖွာကညတော့ကမိုးရီအသေးအတန်ရွာသွားတယ်လို့ပြောတဲ့အခါမှာစိတ်က
မတိလာရတဲ့အတွက်ကြောင့်မချင်မနှက်ဖြစ်မိပါတယ်အဲ့ဒီမှာကိုပါကိုတတိထားမိတာကမိုးရတဲ့အချိန်မှာအဲ့ရတာကိုသဘောကျတယ်လို့လည်းပြောသေးတယ်မိုးရတဲ့အချိန်မှာလည်းအိတ်ခဲရပါလျက်နဲ့ဘာကြောင့်မချင်မနှက်ဖြစ်နေရတာလဲဆိုတာကိုပါကိုတတိထားမိပါတယ်ဒီကနေ့ကျတော့မိုးရတဲ့အချိန်မှာအဲ့ရတာကိုသဘောကျတာမဟုတ်ပဲမိုးရတယ်ဆိုရင်အတိလေးနဲ့အိရတာကိုသဘောချတာပါအဓိကကအပြေဘက်ကမိုးရွာနေတဲ့အာယုံမှာညှိတွေ့နေတာမဟုတ်ပဲမိုးရွာနေတယ်ဆိုရင်ခံစားမှတ်တာဖြစ်ဖြစ်စီဆိုပြီးတည်နေရတဲ့သဘောခန္ဓာမှာညှိတွေ့နေတာပါဒါလေးကိုကျတော့တရားစအားထုတ်တဲ့အချိန်ကြတော့မှဒီအဖြေကိုရှင်းရှင်းလင်းလင်းထွက်တာပါအဲ့လိုပဲအားလုံးကတော့ပဲအာယုံကိုသဘောချရဲပဲအာယုံမှာညှိတွေ့တယ်လို့ထင်ကြပါမယ်။ဥပမာထားပါတော့ကိုယ်တရားရောကမကောင်းပြောရင်မကြည်နဲ့ဘူးပေါ့။မကောင်းပြောတာကြားရမှမကြည်မနဲ့ဖြစ်တာပါ။ကိုမသိအောင်ပြောနေရင်ကိုကမကြားရအောင်ဆိုရင်မကြည်မနဲ့ဖြစ်မှာမဟုတ်ပါဘူး။ကိုချီချူတာကိုသဘောချရတယ်ဆိုရင်လည်းကြားရမှသဘောချတာပါ။ကိုမသိအောင်ချီချူနေရင်ကိုကသဘောချမှာလည်းမဟုတ်ပါဘူး။သဘောကျတဲ့စိတ်ဖြစ်ပါမှာဟုတ်ပါဘူးအဓိကကအပြစ်ဘက်ကအာယုံတွေမှာညှိတွင်နေတယ်လို့ထင်နေကြပါမယ်တကယ်တမ်းကျတော့ဒီအာယုံတွေကိုခံစားမှတ်တာဖြစ်ဖြစ်စီဆိုပြီးသိနေရတယ်သဘောခန္ဓာမှာညှိတွင်နေကြတာပါအစိုးရအမျိုးမျိုးခေါင်းစဉ်တွေအများကြီးတတ်ထားကြပါမယ်ကျန်ကြတော့ကိုယ်စိတ်ကိုပဲပြန်ဆွေးနေကြတာပါအဆွေးဒီအားလုံးကိုကိုယ်စိတ်မှာပဲပြန်ဆွေးနေတဲ့အမြင်မျိုးချုပ်ကြည့်နိုင်ဖို့လိုပါတယ်ဟိုဆွေးဒီဆွေးဆိုရင်အများကြီးကောင်းစင်နေလိုက်မှတက်ပဲကျန်ကြတော့အားဟိုပဲဆွေးဆွေးအားလုံးကစားမှတ်တာဖြစ်ဖြစ်စီဆိုပြီးသိနေရတယ်သဘောခံတာပဲဆွဲနေတာပဲဆိုတဲ့သဘောမျိုးအဓိကကဘာလို့မဆွဆွကိုယ်စိတ်ကိုယ်ပဲပြန်ပြီးဆွဲနေကြတာပဲဆိုတဲ့သဘောမျိုးအဆွဲတွေအားလုံးကချုံနိုင်သွားပြီဆိုရင်ဖြုတ်စရာအဆွဲရလည်းတစ်ခုပဲဖြစ်သွားမှာပါကိုယ်စိတ်ကိုယ်ပြန်ဆွဲနေတဲ့အဆွဲတစ်မျိုးပဲဖြုတ်သွားတော့မှာပါအဲ့ဒါကပုံပြီးရောအချောင်းရင်စီမာပါညှိတွေ့နေရတဲ့ဘာပြန်ကန်စားမဲ့တာပြင်းပြင်းတိတိတဲ့သဘောခန္ဓာကိုနိုင်ရင်ညှိတွေ့စရာမရှိတဲ့ညှိတွေ့လို့မရတဲ့ဖြစ်ပြီးပြက်နေတဲ့အမှန်ကိုသိနိုင်သိနိုင်တာလာတာလားညှိတွေ့မှုတွေကိုလည်းစွန့်ပြီးသားဖြစ်နိုင်လာမှာပါညှိတွေ့နေရတဲ့ဖောက်ပြန်ခံစားမှတ်တာပြင်းတိတိတဲ့သဘောခန္ဓာကိုနိုင်ရဲ့ငါတို့ရမရှိတဲ့လို့ဖြစ်ပြီးတော့လဲရှိမနေတော့တဲ့အမှန်ကိုသိနိုင်သိနိုင်လာသလားညှိတွေ့မှုတွေကိုအချောင်ရံနေအမြင့်ပြတ်တဲ့အထိစွန့်တတ်ဆွနိုင်လာပါလိမ့်မယ်မီးကိုလောင်နေတဲ့နေရာမှာငြိမ်မှအဲ့ဒီမီးတကယ်ငြိမ်တယ်လို့ပါပဲညှိတွေ့နေရတဲ့သဘောခန္ဓာကိုနိုင်ရင်ညှိတွေ့စရာမရှိတဲ့ဖြစ်ဖြစ်ပြနေတဲ့အမှန်ကိုသိနိုင်သိနိုင်တယ်လားညှိတွေ့နေတဲ့အစွဲတွေမနှမအားလုံးကိုလည်းအချောင်းရနေအမြင့်ပြတ်တဲ့အထိစွန့်နိုင်နေခြင်းဖြစ်စေမှာပါအဓိကကအစွဲတွေအားလုံးကိုအရင်ချုပ်မိကြည့်နိုင်မှုလိုပါတယ်။ဟိုအယုံလေးဆွဲတာပဲဒီအယုံလေးဆွဲတာပဲဟိုအလေးဆွဲတာပဲဒါပဲဆွဲရမယ်ဆိုပြီးတော့အမျိုးမျိုး
ซวยตะคุตะคุผุลุซงมามาบ่าวဥပမာသဘောကဏ္ဍအနေနဲ့ပြောမယ်ဆိုရင်ပေါ်စေသဘောကဏ္ဍဖြစ်စေစိတ်လေးတစ်ခုဟာတတန်ရာလုံးတဘောလုံးတတန်ရာလုံးကိုစားပြုတယ်ဆိုရင်အမြင်အထိချုပ်နိုင်သွားပြီဆိုရင်ပေါ်စေသဘောကဏ္ဍဖြစ်စေစိတ်လေးကိုနိုင်ရဲ့မရှိမှုချုပ်ချောင်းမှုအမှန်ကိုသိပြီးခြင်းဟာတဘောလုံးတတန်ရာလုံးအစွင်ဆွနိုင်တဲ့အထူးတည်နိုင်စေတဲ့လိုမျိုးပါပဲအစွင်အနေနဲ့ပြောမယ်ဆိုရင်ကိုကအမျိုးမျိုးသောကောင်းစင်နေခွဲပြီးတော့အဆွေအများကြီးချက်ထားပြီးမယ်တကယ်တမ်းကျတော့အဆွေအားလုံးကစိတ်မှပဲဖြစ်ရတယ်လို့ကိုယ်စိတ်ကိုပဲပြန်ပြီးဆွေနေကြတာဆိုရင်အမြင်မျိုးခြုံနိုင်မှုလိုပါတယ်သူကကိုယ်ကသာသူများကိုဆွေတယ်လို့ထင်ပြီးမယ်တကယ်တော့ကိုယ့်ဟာကိုယ်ပြန်ဆွေနေတာပါကိုယ်စိတ်ကိုပြန်ဆွဲနေတာပါ။ဒါငါပေါ်မှာကောင်းနေသူပဲ၊ငါနဲ့ပဲလို့ပတ်သက်တဲ့သူပဲ။အချိန်ချင်းငါတဘောကြားတယ်ပဲလို့အရာလေးရှိတဲ့သူပဲဆိုတဲ့သဘောမျိုး။ခံစားမှတ်တာပြင်းပြင်းစင်စင်ပဲသိနေရတယ်။သဘောခံတာမှပဲညှိတွဲနေကြတာပါ။ဆွေနေပတ်သက်လာရင်လည်းအမျိုးသောအစင်းဆွေအတန်ဆွေအနှံ့အရသာအထီးထွေးနဲ့သိစရာအဆွေတွေအဖြစ်အများကြီးခွဲမထားပါဘူးဘယ်သူပဲပါဆွေဖေးချင်းပဲနေရဆွေအစားဆွေအိမ်ဆွေဆိုပြီးအများကြီးခွဲထားကြပေမဲ့တကယ်တမ်းကျတော့အဆွေတွေအားလုံးဟာစိတ်မှပဲဖြစ်ရတယ်လို့ကိုယ့်စိတ်ကိုယ်ပဲပြန်ဆွေးနေကြတာပါရည်ချောင်ဖြစ်တဲ့ရှင်ကိုရည်နဲ့ပဲပြန်စီရတယ်လို့ပါပဲဆွေမဖြစ်တဲ့ကိလေသာကိုအဲ့ဒီစိတ်ကိုနိုင်ရင်ညှိတွေ့စရာမရှိလို့ဆွေလို့မရတဲ့သဘောအနေနဲ့သာလည်းဖြစ်ပြီးပြန်နေတဲ့အမှန်ကိုသိနိုင်သိနိုင်လာသလားညှိတွေ့မှုတွေကိုလည်းဆုံးမိတာဖြစ်နိုင်လာမှာပါအစွဲတွေအများကြီးကောင်းစင်နေအမျိုးမျိုးခွဲပြီးမတက်တာပဲအစွဲတွေအားလုံးအားစိတ်မှပဲဖြစ်ရတယ်လို့ကိုယ်စိတ်ကိုယ်ပဲပြန်ဆွေးနေကြတယ်ဆိုတဲ့တမောမျိုးချုပ်နိုင်မှုလိုပါတယ်အဲ့ဒါမှသာဆွေးနေနေရတယ်ညှိတွေ့နေရတယ်ပုံစံတမောခန္ဓာဖြစ်စစ်စစ်ကိုနိုင်ရဲ့ညှိတွေ့စရာမရှိလို့ဆွေးလို့မရတဲ့ဖြစ်ပြီးပြတဲ့အမှန်သိနိုင်သိနိုင်လာသလားညှိတွေ့မှုတွေကိုလည်းအသိဝိဇ္ဇုံတည်းစွန်မိတာဖြစ်နိုင်လာပါလိမ့်မယ်အသိတိချင်းညဉ့်ညံ့ချင်းမှမကျန်တဲ့ဆက်တက်စင်ပြီးမရှိတာပြတာပဲသိနိုင်တယ်လို့အသိကုန်နိုင်ရင်ထပ်မရှိတော့မှတစ်ချက်ပြောင်းအောင်အမှန်သိတဲ့ဉာဏ်ဥနာတဲ့အထူးတည်ရပါမယ်ပြစ်စွမ်းမှနောက်ဆုံးပေါ်တဲ့အသိဝိဇ္ဇုံဒီကောင်လာရမရှိမှုချုပ်ချောင်းအမှန်သိချာဖြင့်အသိဉာဏ်ဆုံးအသိဆွေကိုစွန့်နိုင်တဲ့အသိဖြစ်သွားရင်ဒီကြပေါ့သမှုရာချုပ်လို့ဒုက္ခချုပ်တဲ့နိရောဓတရားဆိုင်ခြင်းလို့ရင်ဒီရောက်နိုင်ပါပါခင်ကျွန်တော်အစွဲလေးအားလုံးဟာစိတ်မှပဲဖြစ်ရတယ်လို့ကိုယ်စိတ်ကိုယ်ပဲပြန်ဆွေးနေကြတယ်ဆိုတဲ့အမြင်မျိုးနဲ့ဖြစ်တဲ့စိတ်ဆွေကိုမရှိမပြတ်မတည်ချာဖြင့်စွန့်နိုင်စွန့်နိုင်လာသလားအစွေအားလုံးပြုတ်တဲ့ပြုတ်လာအောင်တွေ့ရပါလိမ့်မယ်ဟိုအစွေတိအစွေတကူတကဖြုတ်နေစရာမလိုတော့ဘူးဖြစ်တဲ့စိတ်ဆွေကိုပြတ်မတည်ပြီးစွန့်နိုင်စွန့်နိုင်လာသလားဉာဏ်နဲ့အစွေရေးလဲပြုတ်ပြီးသားဖြစ်နေမှာပါဘာကြောင့်လဲဆိုရင်အထီးကားကအစွေမနှမအားလုံးဟာစိတ်မှပဲဖြစ်ရတယ်လို့ကိုယ်စိတ်ကိုပဲပြန်ပြီးဆွေးနေကြတာမို့လို့ပါပဲစိတ်တစေအပြည့်ကိုသိပြီးစွန့်နိုင်စွန့်နိုင်လာတယ်လားတမှုတရားဆိုရင်
别见面了，把这娘子的阿奴人送你到平里巴里面。等会从基础班嘛，拿上包的，地水有吧？上来给你，别答应。等会从，都木要求的都卡求的，你有啥东西塞的？留言的地家娃要来骂哇！前皮八面，不都搞么子子转人家皮尾八面？前头走的，这苦地罗前头是皮多，那边前头转西苏月，这苦前头皮罗开的面。大拿工作三地给的面地拿工作八面阿托给的面他们差一半的拿工作一个都干部阿龙中年的话现在不用的面一个都干部阿龙中一不怕嘎嘎阿龙中阿龙心皮多没没皮开没打手呢，不得他们阿老，你从路上面撇到，怪乱的，每天就到金水阿西住院，真是多，根本无教为难，他们娘呢，不得他们阿老。他上路线面撇多，快乐度面阿姨组员，下里三大姨米大叔，那三大位米大叔罗呢？把他的面阿罗，毛皮一大块砖，阿云从路线撇多，到见面呢？弥德勒佛罗蜜达苏念，巴达达妙阿罗，尼从路线撇多，塔达基涅阿弥达苏念，巴达达妙阿罗，达尼拉杰米阿路线撇多，艾瑞嘎丘弥达苏念，巴达达妙阿罗多念的话。东山的菩萨阿耨多罗阿，阿弥陀佛八公义，真如多年，他就参加亚细愿，万妙万大，大主告诉南迦巴西，故多。
今天家唱来呀，你先来听听，没脾气吧？没钱的没关系，三月的直播马上就给大家陪伴。